Now the Guga, out of Zawuji, a new lone, go to Rabudo, two jabo, Yao Cheva. Line down, Maga, a new lone, go to Rabu. Okay, Eddie Tuja jealous, Saloke Alime, Pame. A new loma, Nyandi, Sisago, Pondo, Hile Tago, Sisago, Pondo, Hile Tago, Nyali Tutale. This our pono gili daso, this our leva, mamiang pone gili daso, awaysa, sashirari, laromabo. Hovino, okay. Awaysa, poin, jana, lujima, vele, didia, le, guna, biodolu, halang, angang, salute, mave, kesame, bebiao jing, aswan, nine, namane, ne bango, ayo, jujing, maswan, gili dago, bebiao de, bodo, ne bango, ayo, mabu, gudrubu jaro, biaunye, เนยบังโกตาอายุญญ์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 
ဥပမာပေးတော်မယ်လကြည်တော်ယောက်ျားဥပမာတဲ့ကဲကြည့်အောင်မျက်စိမြင်တော်ယောက်ျားသည်ထဲကောင်းကင်တို့ကြည်တော်ဆိုပြီးများလေးထိုးလိုက်လာကိုကြည်တာလာမှာဘယ်နဲ့ခတ်တည်ရှင်လဲလို့သိကျင်လို့တဲ့အထက်ကောင်းကင်ကိုကြည်ဒါမျက်စိမမြင်တဲ့သူမဟုတ်ဘူးနော်မျက်စိမြင်တယ်သို့တော်သူကြည်မဲ့လာသည်တဲ့တိမ်ကြိုက်တို့ဖုံးလွှမ်းတော့ကြောင့်လာကိုမမြင်ဘူးတဲ့ဟုတ်ပြီနော်မြင်ဆောင်ချက်အဲ့ဒီအချိန်မှာပဲတခုတော့လေသည်ရုပ်ရင်းနေတဲ့လာကိုဖုံးလွှမ်းနေတဲ့တိမ်ကြိုက်တွေကိုဖျက်ဆီးဆိုလေတိုက်လိုက်တာပြောတာအဲ့ဒီလိုလေတိုက်လိုက်ပြီးတော့တပါးသောနောက်တစ်ချိန်လေရကြတော့နံပါတ်၁လေကတခုသောလေစာလိုက်တာထားနော်တခုသောလေသည်များသို့ရုပ်ရင်းသောတိမ်တိုက်ဆိုတာအကျန်းတန်းနဲ့တိမ်တိုက်ကြီးကိုပြောတာရုပ်ရင်းနဲ့ဆိုဘယ်လိုမျိုးကြီးပြောတာမဟုတ်ဘူးနော်ကျန်းတန်းနေတဲ့ထူသေးနေတဲ့တိမ်တိုက်ကြီးကိုဖျက်လိုက်တယ်နောက်တစ်ချိန်လေတိုက်ပြန်နေတယ်အဲ့တိုက်တဲ့လေရကြတော့အလတ်ပြစ်တဲ့တိမ်တိုက်ကိုဖျက်ဆီးပြန်တယ်တဲ့နောက်တစ်ခါလေထက်တိုက်ပြန်တယ်တပါးသောလေသည်များသို့တိမ်မွေသောတိမ်တိုက်ကိုဖြစ်တယ်တိမ်အဲ့ဒါလေးဘယ်နှမျိုးအဲ့ဒါပရိက္ခာဥပ္ပစာအနှုလုံပြောမှာပေါ့ဟုတ်ပြီနော်ပယ်ဖြတ်တယ်တဲ့အဲ့တော့အဲ့ဒီလမှာတိမ်တိုက်ကြီး၃ခုလုံးရှိသေးလားမရှိတော့ဘူးတဲ့မရှိတော့တဲ့အခါဤတို့ငင်းဆောင်ဖြတ်ထို့တို့တိမ်တိုက်ကင်းစင်ပြီးမှယောက်ျားသည်လကိုမြင်မာတော့တယ်တဲ့ဟုတ်ပြီနော်ကဲဒါဆိုရင်ဤဥပမာနိုင်ဖတ်ပါဦးသုံးပါသောတိမ်တိုက်ကဲ့သို့ရုပ်ရင်းနဲ့ဝိတိတ်ကမအလစာပြိယုဌာနတိမ်မွေတဲ့အနုတ္တယဟုတ်ပြီနော်သက်မယ်သုံးခုသောလေကဲ့သို့ပထမဒုတိယအနုလုံစိတ်တွေကိုဆိုတာပထမအနုလုံပြိကဒုတိယအနုလုံဥပ္ပစာတတိယအနုလုံဟလာအနုလုံပဲပေါ့အနုလောမဉဏ်ပထမဆိုတာစသွားဦးမှပြင်တာဥပ္ပစာအနီးလာပြီအနုလုံကရှင်းအောင်သယောကံပြီသဘောပေါက်တယ်နော်သက်မယ်မျက်စိမြင်သောယောက်ျားကဲ့သို့မျက်စိမြင်တဲ့ယောက်ျားနဲ့ဗာနဲ့တူတော့မှာနိဗ္ဗာန်နဲ့လားနဲ့တူတော့မှာပေါ့လားကိုမြင်လာသည်ယောက်ျားကမှမြင်မယ်ဆိုတော့နိဗ္ဗာန်ကိုမြင်လာကုသရဘူးကမြင်မယ်ဒါကြောင့်မျက်စိမြင်သောယောက်ျားကဲ့သို့ကုသရဘူးဉာဏ်ကိုနောက်မယ်တပါးတပါးသောလေဤဟုတ်ပြီနော်ကဲဆက်အောင်သုံးခုသောလေနဲ့အနုလုံသုံးချိန်နဲ့တူတယ်ဟုတ်သလားအဲ့ဒါလေးမြင်ခဲ့ရမယ်သုံးခုသောလေသည်လကိုဖုံးလွှမ်းသောတိမ်လိုက်ကိုသာဖယ်ရှားတယ်လကိုမမြင်နိုင်ဘူးအနုလုံသုံးချိန်ကလည်းတစ္ဆာကိုဖုံးလွှမ်းတဲ့ကိလေသာကိုသာဖျက်ဆီးနိုင်တယ်
那半股面前俺们算呢，股东股到里呢，牛龙标的路要加呢，股子都不标了呢，后边那什么要加的，哪个大闽南语？那所以，骨头肉不长呢，牛龙长，我刚被那些拿比多比，他妈没说明个，牛龙呢骨头肉不出价，结果个人亏他比了，几个比吧，好比喏，就话说今年这老年人呀，五公里来吃着呢，喏，明年参加了嘛，就话说十八呢。